Miss Grand Nation ne pwe sin ji ye drama re pi ma a sin tan shi bi la ba de pong shei le ne da kan phaya ma alu lou khe de ni ni lin ei pridat ji ye naingan daka ga lu re to do mya mya saung ji a pe ni ke de Miss Grand pyan pwe ji ye naw song fine ne nya pi ma Myanmar la me national director re ne Miss Grand international pwe si re ga lu re pyatana tat khe ja bi naw sat twe kaisa re ko do a long ti lai ja le me lo tham ma re di the ma ro nawab ga thu an lwin ye naw chaung re ko pyan pho chin na ne ni ni lin ye kaisa re ko ba swae the la ke bi ထိုင်းနိုင်ငံအတွင်းမှာတိုင်းသိပြည်သည်လိုင်းလွင့်ရှင်းခဲ့တာမို့ပြဿနာတွေအတော်လေးကိုကြီးထွားခဲ့ရတာပဲဖြစ်ပါတယ်။ဒီကိစ္စကြောင့်မလို့ပဲနီနီလင်းရဲ့အကောင်မှာထူးအန်လွင့်နဲ့ဖြစ်ခဲ့တဲ့များကိစ္စတွေကိုမီဒီယာရှင်းလင်းပွဲလုပ်ပြီးဖြေရှင်းသွားမယ်လို့ဆိုကောင်။နဝက်ဘက်ကလည်းနီနီရဲ့ရှင်းလင်းပွဲကိုလူကိုယ်တိုင်တက်ရောက်ပေးမယ်လို့မီဒီယာတွေရှေ့မှာကတိပေးထားခဲ့ပြီးအခုချိန်ထိတိုင်အောင်ညှိတက်နေကြတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းနီနီလင်းကမြန်မာလူမျိုးတွေထွတ်မြတ်ထားတဲ့အစားမောင်းလာပြည်နေမှာပုဂံဖျားမှာစမီးထုံးပူစော်နေတဲ့ဓာတ်ပုံလေးတွေထွက်ပေါ်လာခဲ့ပြီးလာပြေကျော်တရရနေမှာလေမနူဟာဖျားနာမှာအလူရှိတဲ့ကြောင့်သူရဲ့ပြိသက်တွေကိုဖိတ်ခေါ်ထားခဲ့တာပါပြီးကြတဲ့ဒရမာဇလန်တွေကြောင့်မလို့နီနီလင်းကိုကိုနိုင်ငံအတွင်းမှာဖြစ်တဲ့ကိစ္စအခြားနိုင်ငံသားအထိအဖေခေါ်ပြီးသွားတိုင်ရှာလာလို့ပြောခဲ့ကြတာမျိုးတွေရှိနေခဲ့ပေမဲ့လေနီနီလင်းကတချိန်ကသူ့ဘော်ဂျေဆုရှိခဲ့ပူတဲ့သူတွေကြောင့်နောက်ကွယ်မှာအတင်းပြောခဲ့တာမျိုးမရှိပဲအွန်လိုင်းပေါ်မှာပြန့်နှံ့နေတဲ့သတင်းတွေလို့မဟုတ်မှန်တဲ့ကြောင့်ထိုင်းမီဒီယာတွေရှေ့မှာဖုန်းရနေတဲ့စင်ပြောသွားခဲ့တာပါဒီနောက်ပိုင်းမှာတော့နီနီလင်းရဲ့အချစ်ရေးလိုအပ်ချက်အကြောင်းမှထွက်ပေါ်လာခဲ့ပြီးအတော်လေးကိုပွဲဆုသွားခင်းရှာပြီးမြင်လေအခုချိန်မှာတော့နီနီဟာဖြစ်ခဲ့သမျှပြဿနာတွေဝေဖန်မှုတွေကိုဘာမှခရုမဆိုင်ပဲအစဉ်တန်းရှိရှိလှပစွာနဲ့သူ့လို့သူလုပ်နေခဲ့တာကြောင့်နီနီလင်းကိုပြန်ပြီးချစ်ခင်လာကြတဲ့သူတွေလည်းရှိနေခဲ့ပါတယ်နီနီဟာ Miss Grand Donation နဲ့တရဖို့စုကြီးကိုရလာပြီးကြတဲ့အောင်အလားမဲတယောက်ရဲ့အစဉ်တန်းနဲ့ပြည်စုံတဲ့ကြောင်ညာတွေကိုပဲလက်ခံရှိုက်ကူးပေးခဲ့တာဖြစ်ပြီးမြမမျိုးသားလေးကြောင်လိုက်ရဲ့မျက်နှာဖုံးမော်တဲ့နဲ့ကျောင်းဆက်ဆင်ပွဲလိုထိမ့်မတ်ပွဲမျိုးအတွက်မိုင်စားပုံတွေကိုရိုက်ကူးပေးနိုင်ခဲ့တာပါ။ဒါအပြင်အလားမဲတယောက်ရဲ့ပုံရိပ်နဲ့သွေးဖယ်နေတဲ့ကုန်ပစ္စည်းကြော်ညာတွေလည်းလက်မခံပဲနိုင်ငံတကာမစ္စတရောက်မှရှိတဲ့အနေထိုင်တွေအားလုံးကိုလိုက်နာခဲ့တာကြောင့် International အတိုင်းဝိုင်းကပြည်သက်တွေကြားမှာနာမည်ကောင်းရှားလာနေခဲ့တဲ့နီနီအောင်မြမလာမဲတမိုင်းစားတစ်ယောက်မှအမြင့်ဆုံး Crown ကိုရထားသူဖြစ်ရပ်တည်နေခဲ့တာလည်းဖြစ်ပါတယ်။ပြည်သက်တွေကြားမှာတော့နီနီလင်းရဲ့အနေထိုင်တွေနဲ့ပတ်သက်ပြီးချီးကျူးနေကြတဲ့သူတွေရှိနေခဲ့တယ်လို့ပဲ။ပုဂံဖျားမှစမီးပူဆော်နေတဲ့ပုံရိပ်လေးတွေကြောင့်လည်းနီနီလင်းရဲ့အနေထိုင်ပြုမှုတွေကိုသဘောကျနေကြပြီးအရင်လိုအောင်မြင်မှုတွေဆက်လက်ရရှိနိုင်စေဖို့ဆုတောင်းပေးနေကြတယ်ဖြစ်ပါတယ်။နီနီလင်းဟာ Miss Grand မြန်မာတရဖူစုကြည်ကိုမရခင်ချိန်ကလေးက Miss Universe တယောက်ဖြစ်ပြန်ပွဲဝင်ခဲ့တာဖြစ်ပြီးမိဘရဲ့ကျမကြီးကြောင့်သာပြန်ပွဲကနေနှုတ်ထွက်သွားခဲ့ရတာပါ။ဒါကြောင့်မလို့ပဲအလားမဲတယောက်ရဲ့စံချိန်စံညုံနဲ့အညီဆုံးဖြစ်အောင်နေတတ်ထိုင်တတ်နေတဲ့အပြင်ပြဿနာတွေဖြစ်လာတဲ့အခါမှာလည်းအလင်းစလုံးမတုံ့ပြန်ပဲသူ့ဘက်ကတတ်သိတွေစုဆောင်ပြီးမှဖြေရှင်းသွားမယ်လို့ပြောလာခဲ့တာကြောင့်နီနီလင်းရဲ့မီဒီယာရှင်းလင်းပွဲကိုစောင့်မျှော်နေကြတဲ့သူတွေလည်းရှိနေခဲ့ပါတယ်။နီနီလင်းဟာပြီးခဲ့တဲ့နှစ်မှာနာမည်ကြီးလူငယ်ဒါရိုက်တာမင်းဆက်တဲ့နဲ့ရုပ်ရှင်ကားကြီးတကာရှိုက်ကူဖို့စီစဉ်နေခဲ့တာဖြစ်ပြီးမြန်မာပြည်တွင်းစိန့်ရွှေရတနာဆိုင်ကြီးတွေရဲ့ကြံကြာပေါင်းများစွာကိုလည်းကျက်သရေရှိတဲ့အလားပါမျိုးနဲ့ရှိုက်ကူပေးခဲ့တာပဲဖြစ်ပါတယ်။ဒါအပြင်မြန်မာပြည်တွင်းမှာရှိသမျှကြံကြာလုပ်ငန်းရှင်တွေအားလုံးအလုပ်တွေလုပ်ချင်ကြလို့တန်းစီပြီးစောင့်နေရတော့တဲ့အထိအောင်မြင်ခဲ့တဲ့နီနီအောင်ဒီနေ့မှလည်းသူရဲ့အောင်မြင်မှုကိုထိမ့်သိမ်းထားနိုင်စေဖြစ်ပြီးလန်ခွဲတဲ့နဲ့အဖွဲ့အစည်းတွေနဲ့လန်ခွဲကြတာမှန်ကန်တဲ့ကြောင်းပြည်သက်တွေယုံကြည်လာလို့လှုပ်ပြသွားနိုင်ကြရလေဖြစ်ပါတယ်။မြန်မာပြည်သူပြည်သားတွေရဲ့ပံ့ပိုးအားပေးမှုကိုအများဆုံးရရှိခဲ့ပြီးအခုချိန်အထိမြန်မာလာမယ့်တမိုင်းကြောင်းတစ်ယောက်မှအမြင့်မားဆုံးတရဖူကိုရရှိနိုင်ခဲ့တဲ့နီနီတယောက်ဆိုရှယ်မီဒီယာပေါ်ကနေအနားယူနေရကနေပြည်သက်တွေရှိကိုပြန်လည်ရရှိခဲ့ပြီးဖြစ်ကြောင်းသတင်းကောင်းပါလိုက်ရှာပါရနော်။နီနီကိုအရင်လိုပဲချစ်ပြီးတော့အားပေးကြပါလားလို့ပြောခဲ့ကြပါအောင်ရှင်။ပြည်သက်များရှင်ကျမတို့ရဲ့ channel လေးကနေစိတ်ဝင်စားဖို့ရတဲ့အကြောင်းအရာလေးတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာမလို့ page လေးကို like and follow လေးလုပ်သွားကြပါအောင်နော်